Miss Universe Sittwe 2023 from Myat Ei Khine ဖြစ်ပါတယ်။အခုကတော့ဒီမှာ Miss Universe မြန်မာကိုတော်ရောက်ချင်ပြန်များလေးဖြစ်ပါတယ်။အခုကတော့ဒီမှာက Miss Universe Sittwe ပေါ့နော်။အနေနဲ့ Miss Universe မြန်မာမှာဝင်ရောက်ချင်ပြန်နေပဲ။အခုကတော့ challenge one ကိုစပြီးတော့လုပ်နေပါတယ်။Okay, ni ma aku challenge one ma mo no the acronym of CD so ye gao sen dan mo no new to new ye achin gra nyan lo go pya tai ya da phit de ni ma ro point ni ma ro sit ye new ye achin gra nyan phit de point mo cha pya da da phit ba de ni ma di challenge ma mo no wen nai ya chi au twa a the people lo lat ba de ညီမတို့ Miss Universe မြန်မာ page ကိုကြွားပြီးတော့ညီမတို့ title သူတွေကိုအသေးလေးပို့လို့အပ်ပါတယ်အသေးများရဲ့သူက challenge point ရေးဝင်တာဖြစ်ပါပါတယ်ဒါကြောင့်ဒီမှာကိုလေ Miss Universe မြန်မာ page ကိုကြွားပြီးတော့အသေးလေးပေးပြချင်ပါတယ်Miss Tian အနေနဲ့တော့ရမယ့်တာဝန်တွေကတော့အများကြီးရှိတယ်ပေါ့နော်။ညီမဒီပြိုင်ပွဲမှာဝင်နိုင်ရခဲ့ပြီဆိုရင်ညီမ Miss Tian အနေနဲ့လုပ်တဲ့အရာတွေအကုန်လုံးပေါ့အဆင်ပြေလုပ်ပြသွားမှာဖြစ်ပါတယ်။ဝင်နိုင်ရခဲ့ရင်ပေါ့နော်။ဝင်နိုင်မရခဲ့တာမှာညီမအရင်ကတည်းကလုပ်နေတဲ့ညီမရဲ့အလုပ်တွေကိုဆက်ပြီးတော့လုပ်ဖို့ရှိတယ်။ညီမရဲ့ character အလုပ်တွေရောညီမရဲ့မျိုးညီမရဲ့နိုင်ငံတိုးတက်ဖို့အတွက်ညီမဘာတွေလုပ်ပေးရမလဲဆိုတာတွေကိုအဆင်ပြေကြိုးစားပြီးတော့လုပ်ပြပါမရှင်ဟုတ်ကဲ့ညီမကို open page လေးဆိုရင် Miss Universe ညီမ page ကိုတော့ပြီးတော့ညီမရဲ့ပုံလေးကိုထောက်ပြီးတော့အသေးလေးပြပြရပါတယ်အသေးများတဲ့သူက challenge ဝင်တာဖြစ်ပါဖြစ်ပါတယ်ပြီးတော့ဒီ challenge ကလေဒီအင်္ဂါနေ့ညနေ6နာရီဆိုရင်ပြီးဆုံးမှာဖြစ်တဲ့အတွက်အမြန်လေးတော့ပြချင်လို့ပြောချင်ပါတယ်ဟုတ်ကဲ့Miss Universe မြန်မာရေးစီစဉ်ရောက်ဖြစ်တဲ့အတွက် challenge ကစေခုပဲစေခုပါမှာဖြစ်ပါတယ်။အဲဒီစေခုမှာလည်းညီမကိုဒေါက်တာအောင်မေကျော်ဖို့ညီမအနေနဲ့ပြောချင်ပါတယ်။ Okay ညီမကတော့စစ်တွေမှာပထမဆုံးနဲ့ဒီ register ရဲ့foundation မှာပဲဆရာစံသားရဲ့အကူအညီနဲ့ညီမ modern ကိုစပြီးတော့လုပ်ခိုင်းခဲ့ပါတယ်။အဲအချိန်မှာလည်းအခက်အခဲတွေကအများကြီးရှိခဲ့ရပေါ့နော်။ဟုတ်ကဲ့အခုလေဆရာဒီ adjuster ရဲ့foundation မှာပဲညီမက Miss Universe တွေနဲ့ဝင်လာရပြီးတော့ Miss Universe မြန်မာကိုတော်ရောက်ရှင်ပြန်လာဖြစ်ပါတယ်။ညီမကိုအများကြီးအားပေးကြတဲ့အတွက်အရင်ဝမ်းသာပါတယ်။ဒါကြောင့်ဒီနေ့challenge ရဲ့နောက်ဆုံး moral challenge ဝင်ရဲ့နောက်ဆုံးနေ့ဖြစ်တဲ့ဒီအင်္ဂါနေ့ညနေ6နာရီဆိုဘူတင်ကဒီမှာဖြစ်တဲ့အတွက်ညလေးတော့ပြီးတော့အသေးလေးပြောချင်ပါတယ်။နောက်ပြီးရဲနောက် challenge ကိုခုရှိသေးတယ်ပေါ့နော်။အဲဒီခုမှလည်းတောင်ချောင်းညီမကိုအပိတ်ကြောင့်ညီမပြောချင်ပါတယ်။ညီမကို share ပေးကြရဲအသေးပေးကြရဲသူတွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။ဒီလိုမျိုးအများကြီးအပိတ်မှုတွေကိုမြင်ရတဲ့အချက်တွေကိုမြင်ရတဲ့အတိုင်းညီမအရင်ဝမ်းသာပါတယ်။အရင်လေးကျေးဇူးတင်ပါတယ်။